Hello ကျွန်တော်ဒီနေ့တော့ပြကြရရှိရပါတော့။ဘာလဲဆိုတော့ Christmas နေ့ကကျွန်တော်အမိုင်းနဲ့အတင်းကလူနဲ့ကျွန်တော်ရန်ကုန်မြို့နယ်စားမန်ချာကတွန်းဆွေနေရလေးတွားခဲ့တာပေါ့နော်။တွားတဲ့အချိန်ကမနက်10:00နာရီဝန်းကျင်ဆိုတော့ဟို2နာရီကျော်တော့မဟုတ်ရဘူး။အဲ့ချိန်တော့နေရာနေနေပူနေပြီပေါ့နော်။ဒီပူရနေယောဂနေနေမကုန်းကုန်းနဲ့မျက်နှာကပါအဲ့တော့တန်ရထားတော့ plaster ကတ်ထားတယ်အဲ့တော့ရောက်ချင်းနေဒီစုပြီးတော့ခွက်လိုက်စုပေါ့ခွက်လိုက်ခင်းနေဆောကြတယ်ပြီးရင်တရှိနေဆိုကြတယ်အများကြီးပေါ့နော်ဒီနေ့ကိုရမမရမောင်လေးရောဒီမလေးရောအများကြီးပါတာပေါ့နော်တည်တယ်ရောမတည်ရင်ရောအများကြီးဒါပေမဲ့အကုန်လုံးကခံကောင်းကြပါတယ်အမဟိုကရဒီကရနဲ့အမဟိုစားလိုက်ချင်းချိုးလိုက်လုံးနေပြီးတော့ဒီမှာမပေါ့အဲ့ကျွန်တော်ရဲ့မှာကျွန်တော်ရဲ့ချစ်မလေးကျွန်တော်ဒီမှာဆော်ပြီးတော့ဘာလုပ်လဲဆိုတော့မိနေတာစားတယ်နေတာစားပြီးတော့ကျွန်တော် Christmas နေ့ဆိုတော့ပစ္စည်းပေါင်းတွေလက်ဆောင်ပေါင်းတွေပေါ့ချင်းချင်းမင်းနိုင်ပြီးတော့ကျွန်တော်ကန်ဆယ်ကြပါလေလက်ဆောင်တွေကတော့အားလုံးထပ်တယ်ကြိုက်တာကန်ဆယ်လို့ရပါတယ်ကြိုက်တာဝယ်ပြီးကန်ဆယ်လို့ရပါတယ်ကျွန်တော်တကယ်ပေါ်နေပေါ့ဒီမှာဆော်ပြီးတော့ကျွန်တော် Green မှာရှိတဲ့ကျွန်တော်နေရာဆုံးကျွန်တော်တော့ရအောင်မယ်ဒါအဆုံးပေါ့နော်Green မှာရှိတဲ့နေရာအဆုံးကနေပါပြီးတော့ပြန်ရိုက်မှာပြန်ရိုက်ကြမှာပေါ့ဒီနေရာကိုအဆုံးလေးကိုကျွန်တော်ပြမှာပြန်ရဟုတ်ကဲ့ကျွန်တော်တန်နေနောက်ထပ်လာဆင်ပြီးဖြစ်သွားရင်ဒီခန်းတော့ကြောက်အောင်နော်ဘာလို့ဆိုကျွန်တော်အရှင်နေလို့ပါမြို့နယ်လည်းနည်းနည်းအလန်းဝေးတော့နည်းနည်းအေးချမ်းတယ်ကားတန်ပတ်တယ်ကြောက်တိတ်ဆန်လေးနဲ့မွေးထားတယ်ဒေါင်းရုံတို့ပြန်ပြီးတော့ဆက်ဆက်လောက်တိုင်းကတိုက်တရှိတယ်စားဖို့လည်းကတိုက်တယ်မှာတော့ဆက်ဆက်လောက်တိုင်းအမဘန်ဂလိုတဲလေးတွေရှိတယ်တီးတဲ့ wifi မြင်နေလို့ရတယ်ဘန်ဂလိုလေးပြီးတော့အမမိပြတ်အမမြည်ကြည့်လို့ကြည့်ရညကပါမြင်လဲတော့ကျွန်တော်မမှီတော့အတွင်းထဲမှာပေါ့နော်ကျွန်တော်ရိုက်ပြနေအတွင်းထဲဟာနေညာယူနေရာကျင်းတယ်လို့ထင်ရပေမဲ့ကျင်းတယ်မကျင်းဘူးနေရာဒီနေရာလေးမှာအများကြီးပဲတမရလို့ရနေအများကြီးလုပ်ပြီးတာတော့ပြီးတော့ကျွန်တော်တို့ဒါလူလက်ပိုင်းတွေမဟုတ်လူကြီးလူငယ်မျိုးလာပြီးတော့အပန်းဖြူရနေရတခုပေါ့နော်ကျွန်တော်တိုင်ဆုံးနေရာအဲလေးကပေါ့နော်လေးကပေါ်တက်ပြီးတော့လေးလေးတဖြည်းဖြည်းနဲ့ခုံလုံးမချတယ်ပေါ့ဟိုကြီးရမို့အဲ international school ကကလေးလေပေါ့နော်သူတို့လည်းလာပြီးတော့အပန်းဖြေလို့အပန်းဖြေပြီးတော့လာပြီးတော့အပန်းဖြေအနားယူကြပါနော်ဒါတို့လာပြီးတော့ဖပြေးလောက်ကြပါနော်ဒီကိုယ်က international school ကကလေးလေလာပြီးတော့အပန်းဖြေပြီးတော့ကျွန်တော်တို့လုံလျှောက်လဲပြီးတော့ကျွန်တော်ညနေပိုင်းရေချိုးတယ်ပေါ့နော်အမရေကူးကန်အသေးကိုရေကူးကန်ကြီးရှိရပေါ့နော်အမလူများချိုးရတယ်ရေချိုးဝင်တဲ့အဝင်ပေါက်ပါရေနေချိုးရင်ဒီမှာအဝတ်လာလဲလို့ရတယ်ပေါ့နော်ဒီမှာရေမချိုးခင်အဝတ်လာလဲလို့ရတယ်ယောက်ျားလေးတည်တဲ့မိန်းကလေးတည်တဲ့အခန်းကြီးရှိပါတယ်ဒါရေကူးကန်ပေါ့နော်အသေးကိုရေကူးကန်မချိုးရအများကြီးဘာလဲမိုက်ပါရေရလဲတန့်ပါရေရလဲစိမ့်နေအောင်ဒီနေရာကြီးတယ်မဟုတ်ဘူးเนาะကလေးတွေလည်းတီးတန့်နေရာတွေအများကြီးရှိပါတယ်ကစားကွင်းပေါ့နော်ဒီမှာကလေးကစားရမနေရတယ်လည်းစုံပါတယ်မျိုးစုံပဲကစားရတဲ့ပုံစံလေးကပြီးတော့ကလေးတေးသေးလေးလည်းဟိုနားနဲ့ချောင်းနဲ့ဒီရွယ်လေးจะဆော့ရတဲ့နေရာလေးရှိပါတယ်เนาะဒါဒီဘန်းကြီးပေါ့ဒါပြီးဆော့လို့ရပါတယ်เนาะကလေးတေးသေးလေးလည်းခေါ်လာလို့ရပါတယ်ဒီမှာကလေးတေးသေးအတွက်ပူအောင်ပန်ကားလည်းဖွင့်ထားဒီနေ့ဗီဒီယိုရတော့ဒီလောက်ပါပဲเนาะနောက်ဗီဒီယိုကြရင်ပြန်တွေ့ပါမယ်အားလုံးပဲ bye bye see you